တချိန်မှာဦးဇင်းတို့တွေဟာအခုအတူတူနေနေရတဲ့လူတွေနဲ့ဘာလို့ကြရမလို့ခွဲခွာကြရလိမ့်မယ်အဲ့ဒီအမှန်တရားကိုမျက်ခြေမပြတ်နဲ့နော်အဲ့ဒီအမှန်တရားနဲ့စိတ်နဲ့ကိုတွေးထိပေးဖို့လိုမယ်လို့ထင်တယ်နော်ကွဲကွာခြင်းဆိုတဲ့အမှန်တရားနဲ့ကိုယ့်ရဲ့စိတ်ကိုတွေးပေးဖို့လိုတယ်ကျွတ်တို့ကတွေးမပေးဘူးစိတ်ကဒါကြောင့်အဲ့ဒီကိစ္စကိုတိတ်ပြီးတော့ကြွမ်းကြမ်းကျင်ကျင်မသိဘူးကြွမ်းကြမ်းကျင်ကျင်မသိတဲ့အခါကျတော့ကွဲလာပြီးခွဲရပြီးဟဲ့ဆိုရင်ဘာဖြစ်ကြအောင်နော်ရင်ဘတ်ထူတဲ့လူဟာထူလူတဲ့လူဟာလူအဲ့လိုဖြစ်တာပေါ့ဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့တခုရှိတာကကွဲကွာခြင်းကနော်ရှုထောင့်နှမျိုးနဲ့မြင်တတ်ဖို့လိုတယ်သူကကိုယ်ကိုခွဲသွားလို့ကွဲရတာရှိတယ်ကိုကသူ့ကိုခွဲသွားလို့ကွဲရတာရှိတယ်သဘောပေါက်ရဲ့လားတက္ကမကြီးတွေနော်ကိုကသူ့ကိုသူကကိုယ်ကိုခွဲသွားလို့ကွဲတာလည်းရှိတယ်နော်ဟာကိုကသူ့ကိုခွဲသွားလို့ကွဲတာလည်းရှိတယ်ဘယ်ကွဲကွာခြင်းကပိုအထိနာမလဲဆိုတာကိုဦးဇင်းတို့တွေးရမယ်ဟုတ်လားတယောက်ကကိုယ်ကိုခွဲသွားတယ်ဆိုတာကအဲ့ဒီတယောက်နဲ့ကိုယ်နဲ့ပဲကွဲတာကျန်တာတွေနဲ့ကိုယ်နဲ့ကမကွဲသေးဘူးရှိသေးတယ်အဲ့တော့အဲ့ဒါလေးမရှိတော့ပြီမလို့ကျန်တယ်ရှိတာလေးနဲ့အားပြုပြီးတော့ဦးဇင်းတို့ကထိုင်လျောက်ပြေလျောက်နေလို့ရသေးတယ်ကိုကသူတို့ကိုခွဲလို့ကွဲပြီဆိုရင်တော့ဟောအားလုံးနဲ့ကိုယ်နဲ့ကွဲပြီဗျာဒါပါကိုပြောတာတော့သိခြင်းတရားကိုပြောတာနော်စဉ်းစားသိခြင်းတရားကိုတာမန်အသိဉာဏ်လောက်နဲ့နော်တာမန်ကြိုးစားအထောက်မှုလောက်နဲ့အစဉ်ပြေပြေရင်ဆိုင်နိုင်လိုက်မလို့ဦးဇင်းကထင်ကိုမထင်ဘူးလူတွေကတော့မကြောက်တယ်လို့ပဲနေကြတာပေါ့လေအဲ့ဒါလည်းတိတ်ချီးမွမ်းတရားတော့မရှိပါဘူးသူတို့မကြောက်တာမတွေ့သေးလို့မကြောက်တာတကယ်တတ္တိရှိလို့အည်သွေးရှိလို့မကြောက်ခြင်းမျိုးမှမဟုတ်ဘဲနဲ့သိခြင်းတရားကိုလူတွေကဘယ်ချိန်ကြမှာကြောက်မယ်ထင်လဲသေတော့မယ်ဆိုမှကြောက်မှာအဲ့ဒီအကြောက်ကတိတ်တန်ဖို့မရှိဘူးအဲ့ဒီအကြောက်ကတော့အပေရောက်မဲ့အကြောက်ပဲမသေးကန်လေးကြောက်ပြီဆိုရင်အလားလာမကောင်းတကယ်တမ်းကသေခြင်းတရားကိုမသေးခင်ကစားကြောက်အောင်ဟုတ်လားမသိငါဆိုဒီကိစ္စကကြောက်စရာပဲတုံတန်ယုံအည်သွေးနဲ့ရင်ဆိုင်နိုင်ဖို့မလွယ်ဘူးဆိုတဲ့အတွေ့အမျိုးဦးဇင်းတို့မှာရှိရမှာသေခြင်းတရားကြောက်စရာဆိုတာကိုဦးဇင်းကအမျိုးမျိုးတွေးကြည့်တယ်ဆိုရပါစို့ဥမာလေးအခုတရားဓမ္မတို့မှာပိုင်ဆိုင်ထားတာရဲ့တဝက်လောက်အဓိပ္ပာယ်မရှိအလကားမပျက်စီးသွားတယ်ဆိုကြပါစို့ကြပြောက်သွားတယ်ဒါမှမဟုတ်တခိုးခိုးသွားတယ်ဒါမှမဟုတ်မီးလောင်သွားတယ်တခုခုသောအကြောင်းကြောင့်ကိုယ့်ရဲ့ပိုင်ဆိုင်မှုရဲ့တဝက်လောက်ပျက်စီးသွားတယ်ဆိုရင်ဘယ်လိုနေမလဲခံရခက်မှာပေါ့နော်ဟုတ်တယ်မဟုတ်လားဒီချိန်မှာငွေ10သိန်းလောက်ကြပြောက်သွားမယ်ဆိုလို့တချို့ဆိုင်ကယ်ခိုးခံလို့ငိုကြတာမရှိဘူးလားပိုင်ဆိုင်မှုလေးပြက်ထိုက်တဲ့လောက်ပျက်စီးသွားလို့ဘာဖြစ်သွားတော့ဆင်းရဲတာပေါ့နော်ဒါတက်မဲ့ပစ္စည်းကိုပြောတာနော်ဟာကိုမိသားစုဝင်တွေကမပြောပါမဆိုပါတယောက်ယောက်လောက်မြန်ပဲ့သွားမယ်ဆိုဘယ်လိုနေမလို့ဘယ်လိုနေမလို့ထောက်တရားမရငိုကြွေးမှာပဲနော်ဟုတ်တယ်မဟုတ်လားဒါပါလေစဉ်းစားကြည့်တစုံတစ်ခုနဲ့တစိတ်တေသားနဲ့တယောက်ယောက်နဲ့ကိုနဲ့ခွဲရတာရှိသေးတာသေပြီဆိုတဲ့အခါကျတော့တကယ်စဉ်းစားကြည့်ရင်အကုန်လုံးနဲ့ခွဲရတဲ့ကိစ္စပဲပိုင်ဆိုင်မှုအလုံးနဲ့လည်းခွဲရတာပဲပတ်သက်မှုအလုံးနဲ့လည်းခွဲရတာအဲ့တော့ဦးဇင်းတို့တွေကပိုင်ဆိုင်မှုတွေကတစိတ်တေသားလေးခွဲရတာတော့မခံမရနိုင်ဖြစ်တယ်ဆိုရင်ပိုင်ဆိုင်မှုအလုံးကိုထားခဲ့ရမယ့်အချိန်မှာဘယ်လိုနေမလဲဒါတွေးကြည့်ပေါ့ဟုတ်လားကိုတန်ရောစဉ်ရှိတယ်ကိုချစ်ရတဲ့လူတယောက်နဲ့ခွဲရတာတောင်ကို့မှာအလွန်ထိခိုက်တယ်ဆိုရင်ကိုတန်ရောစဉ်ရှိရတဲ့လူတွေအားလုံးကိုထားခဲ့ရပြီခွဲရပြီဆိုတဲ့အနေအထားမျိုးမှာဘယ်လိုနေမလဲဒါစဉ်းစားကြည့်ပေါ့နော်ဒါကြောင့်သေခြင်းတရားကိုမသေးခင်တည်းကစဦးဇင်းတို့တွေဟာဘာလို့ဖို့လို့တော့တတ်နိုင်တယ်မြနားလည်မှုရှိအောင်ကြိုးစားဒါလွယ်တဲ့ကိစ္စမဟုတ်ဘူးဆိုတာဟုတ်လားအဲ့ဒါကိုဦးဇင်းတို့ကသူ့ကိုလွယ်မလွယ်သူကတော့အချိန်ကြရင်စိုက်စိုက်မြိုက်ကိုရောက်လာမှာနော်ဘဇုမျက်နာကိုမှမငဲ့ကွက်ဖဲနဲ့ဘာကိုမှမထောက်ထားဖဲနဲ့ပြောရရင်ဦးဇင်းတို့ပြောနေကြစကားလုံးတိုင်းပြောရရင်တတ္တဝါရဲ့ဆန္ဒကိုတိတောင်မတိဘဲနဲ့ရောက်လာမှာပဲဆိုကြပါစို့ကားတစ်စင်းလမ်းပေါ်မှာပြေးနေတယ်ဒါထည့်ထားတဲ့စီရှိသလောက်ပဲပြေးမှာပဲလေစီကုန်တဲ့အချိန်ဘာလုပ်သွားမလို့ရက်သွားမှာနော်စီကုန်တဲ့အချိန်ရက်မှာနော်လမ်းလေကောင်ကုန်ရင်လမ်းလေကောင်ရက်မှာလူကြားတဲ့ကုန်ရင်လူကြားတဲ့ရက်မှာခရီးရောက်မရောက်တူလူတန်လန်းအချိန်နေရာကုန်သွားလဲအဲ့ဒီနေရာရက်သွားမှာပဲသူကကားပေါ်ကလူကဘလောက်အရေးကြီးတဲ့ခရီးနဲ့သွားနေတာငါဒီချိန်ကြီးရက်လို့တော့မတော်ဘူးလို့ကားမှာအဲ့လိုမျိုးငဲ့ညာမှုရှိမလားငါလမ်းဘေးလေးဆင်းရမှနောက်လမ်းတော်လမ်းလာတွေဒုက္ခရောက်လိုက်မယ်လမ်းပေါ်ကြီးတဲတယ်တော့ငါရက်လို့မတော်ဘူးလို့ကားမှာအဲ့လိုအတွေးရှိမလားစီကုန်တဲ့အချိန်ရက်သွားမှာပဲအဲ့လိုပဲကျွတ်တို့ဒီခန္ဓာဆိုတဲ့ကားကဘဝပြေးလမ်းပေါ်မှာပြေးနေတာဘာနဲ့ပြေးနေတုံးလို့မင်းကံစိတ်ဥဒုအာရအကြောင်းတရား၄ပါးနဲ့ပြေးနေတာအထူးသဖြင့်ကံအရှိန်နဲ့သွားနေတာနော်စိတ်ဥဒုအာရရဲ့အကြောင်းတရားတွေလည်းအများကြီးအားကြီးစွာရှိပါတယ်သို့တော့အကြီးဆုံးအကြောင်းတရားတော့ကံတရားပဲနောက်ကံအရှိန်ကုန်တဲ့အချိန်မှာကျန်တာတွေအကုန်ရှိနေလဲရက်မှာဟုတ်လားစောစောမှအာဟာရထည့်ထားတယ်မစားတော့ပြီးကြလားတချို့သေးသွားတာမရှိဘူးလားအာဟာရကုန်လို့သေရလားကံကုန်လို့သေရလားကံကုန်လို့သေရနော်စိတ်လေးအကောင်းကြီးပဲတချို့ဥဒုကလည်းညီညွတ်ညွတ်ပဲအပူအေးမှမျှလို့ဟုတ်လားဒါပေမဲ့ကံကုန်တဲ့အချိန်ဘာဖြစ်သွားသေတာပဲဟုတ်လားအဲ့တော့ပြောချင်တာကတဘာဝတရားကြီးဟာကိုယ်ဆန္ဒကို
တိတောင်မသိဘူးသူကတော့ဖြစ်เสียရှိတဲ့အတိုင်းဖြစ်သွားတာပဲပုံမှန်ပါပဲဟုတ်လားအဲ့တော့ဦးဇင်းတို့တွေကနားမလည်ရင်တော့ခံရမှာနော်အဲ့တော့နားလည်ဖို့ဦးဇင်းတို့လိုတာကတဘာဝတရားကြီးကိုဦးဇင်းတို့ပြုပြင်ပြောင်းလဲလို့မရဘူးရှိเสียရှိတဲ့အတိုင်းဖြစ်သွားမှာအဲ့တော့တကယ်တမ်းကြောက်เสียကအိုခြင်းသေခြင်းအိုခြင်းနာခြင်းသေခြင်းကကြောက်เสียလားနားမလည်မှုကကြောက်เสียလားဆိုတာကိုကွဲပြားအောင်ဦးဇင်းတို့အဖြေထုတ်ရမှာဘာကကြောက်เสียလို့ထင်တော့နားမလည်မှုကကြောက်เสียတကယ်လို့သာနားလည်မယ်ဆိုရင်အိုလည်းကိစ္စမရှိဘူးနားလည်ဆိုသူတော်ကောင်းတရားကိုသိတာပြောတာနော်နားလည်းကိစ္စမရှိဘူးသေလည်းပဲကိစ္စမရှိဘူးဟုတ်လားကျွတ်တို့ကနားမလည်တဲ့အခါကျတော့အိုခြင်းနာခြင်းသေခြင်းနဲ့တူပြီးတော့မလုပ်နေတော့ဆန့်ကျင်ဘက်လုံနေတာလေနိုင်မယ်ထင်လားမနိုင်ဘူးနော်သေချာပေါက်ရှုံးမှာနော်ဟုတ်လားဒါကြောင့်တဘာဝတရားရဲ့အကြောင်းကိုမသိခြင်းဟာအလွန်တရာမှကြီးမားတဲ့အန္တရာယ်တဘာဝတရားရဲ့အကြောင်းကိုသိခြင်းဟာအလွန်တရာမှအားကိုးရလို့ဦးဇင်းတို့မြင်ဖို့မလိုဘူးလားအဲ့ဒါသူတော်ကောင်းတရားကိုသိတယ်ဆိုတာတဘာဝတရားရဲ့အကြောင်းကိုအစဉ်စဉ်သိသွားတာကိုပြောတာနော်ဟုတ်လားအခုတရားအထုတ်ကြတယ်အဓိကဦးဇင်းတို့ရည်ရွယ်ချက်ကမတည်မြဲမှုဆိုတဲ့အနိစ္စကိုအစကနေဦးမြင်ဖို့ရည်ရွယ်ချက်ထားရဘာလေးပဲဖြစ်လာဖြစ်ပြီးရင်ရှိတော့တာမဟုတ်အခုနေ့လေတုန်းကတရားဓမ္မတို့နေရာထိုင်ရအထုတ်ရတာအစဉ်ပြည်သည်ဖြစ်စေမပြည်သည်ဖြစ်စေပြန်တွေးကြည့်ရင်တောင်တချို့ဟာတွေကရေရာမရှိတော့ပြီးသွားပြီနော်ဘာမှမရှိတော့ဟုတ်လားအခုဖြစ်နေတာကောတည်မြဲနေမလားတည်မြဲနေမလို့ဒီအခြေအနေကလည်းခဏနေရင်မရှိတော့ဘူးဒီလိုနဲ့ဖြစ်သမျှအရာတွေကိုအရင်တို့အပြီးအပိုင်ထားခဲ့ပြီးတော့ဘဝခီးကိုသွားနေတာမြင်တတ်ဖို့လိုတယ်